မနက်ဖြန်တနင်္လာနေ့ဖေဖော်ဝါရီလ6ရက်နေ့မနက်7နာရီအချိန်ကစပြီးတော့မြန်မာတိုင်းနိုင်ငံလုံးအထွေထွေဒီဘိတ်စတင်ပါမယ်။ပြည်သူဝန်ထမ်းတွေနက်ဖြန်စပြီးတော့ရုံမတက်ကြပါနဲ့လုံးဝရုံမသွားကြပါနဲ့။ကျွန်တော်တို့ Civil Disobedience Movement ကိုအမြင့်ဆုံးညှင့်ကြံကြပါမယ်။တကယ်တန်ယုံမိသားစုများတဘုံစုအစိုးရအဖွဲ့နိုင်ငံတော်ကိုတော်လှန်ပုံငယ်နဲ့အဖွဲ့ပြည်သူ့ကိုတော်လှန်ပုံငယ်နဲ့အဖွဲ့ကိုသစ္စာမခံကြောင်းအမြန်ဆုံးတင်ညာချက်ထုတ်ပါလူထုကောင်းဆောင်တောင်းအဆန်းစုကြည်ဦးဆောင်တဲ့အစိုးရအဖွဲ့သမရကြီးဦးမြင့်အစိုးရအဖွဲ့ကိုတောင်းလျင်လက်ခံကြောင်းသစ္စာခံကြောင်းချက်ချင်းတင်ညာချက်ထုတ်ပါကျွန်တော်တို့ခဏပါပဲဒီပုံစံနဲ့ကျွန်တော်ရှင်းဆက်မယ်ဆိုရင်တလအတွင်းမှာပြည်သူ့ကိုတော်လှန်ပုံငယ်နဲ့အဖွဲ့ဟာကြဆုံးသွားပါလိမ့်မယ်အဲ့တော့ကျွန်တော်ပြည်သူတွေကိုမှကျွန်တော်ကမြန်မြတိုက်မြန်မြန်သိမ်းမြန်မြန်တိုက်မြန်မြန်သိမ်းမြန်မြလူများနဲ့မြန်မြန်အချိန်မဆွဲဘဲနဲ့စစ်အာဏာရှင်တွေကိုစက်သိမ်းပေးရပါမယ်မြန်မြတိုက်မြန်မြန်သိမ်းမြန်မြန်တိုက်မြန်မြန်သိမ်း2021ခုနှစ်ပြည်သူ့အရေးတော်ပုံမုတ်ချအောင်ပါမယ်